အာဏာသိမ်းစစ်ကောင်စီဟာလျှက်စစ်မီးပြတ်တောက်မှုကိုကင်တွယ်ဖြေရှင်းပေးနိုင်ခြင်းမရှိရာကြောင့်ရန်ကုန်မြို့နယ်ပြည်သူလူထုဟာရေပြတ်တောက်မှုအခက်အခဲတွေနဲ့ရင်ဆိုင်နေကြရပါတယ်။ရေတင်မှုအခက်အခဲရှိနေကြတဲ့အထက်မြင့်တိုက်ခန်းတွေမှာနေထိုင်ကြရတဲ့ပြည်သူတွေဟာလက်တွန်းလဲနဲ့လိုက်ပို့နေတဲ့ရေတဲတွေစီကနေရေကိုဝယ်ယူသုံးစွဲနေရသလိုချက်ပြုတ်ဖို့နဲ့တကူရေတန်ရှင်းမှုတွေအတွက်ချိုးရေလောင်ကားတဲ့ပမာဏရရှိဖို့ခက်ခဲနေကြတာဖြစ်ပါတယ်။အခုတော့မီးတယ်မဟုတ်ဘူးเนาะရေပါဒုက္ခရောက်နေကြတာပါမီးပြတ်လာပြီဆိုတာနဲ့အရင်ဆုံးလုပ်ရတာမော်တာတင်ရတဲ့အလုပ်ဖြစ်နေဒါပေမဲ့မော်တာခလုတ်ဖွင့်မယ်မယ်တဲ့ရေရမလာဘူးကျမတို့ကျမဆိုလို့ရှိရင်ရေပြတ်တာ3ရက်ရှိပြီသူနေရာဒီမှာဆို5ရက်လောက်ရှိပြီလို့ပြောကြတယ်အိမ်မှာလောင်ထားတဲ့ရေရလည်းကုန်သွားပြီရေရတင်နိုင်လည်းမရတဲ့ချိန်နေဆိုညတနားရီ2နာရီနေမီးလာပြီဆိုတော့ထားပြီးရေတွေထားတင်ရတာပေါ့เนาะဒါပေမဲ့လည်းရေရမလာဘူးအလိုတွေဖြစ်နေရပါရှည်ရ3ရက်ပြတ်သွားတော့အိမ်ကလောင်ထားတဲ့တိုင်ကြီးရရည်တွေကလည်းကုန်သွားတယ်အဲ့တော့မနေ့ကဆိုလို့ရှိရင်တဘုံထောင်းတွေကလည်းရေငါးဖို့မှပြီးတော့မျက်နှာတက်ပကန်းစီရေမိုးချိုထားတွေလုပ်ဖို့အတွက်ဝေတုံးလိုက်ရတယ်ပေါ့နော်တောက်သုံးရေအထွေထွေအသုံးပြုဖို့အတွက်ရေတန့်တဘူးကို1000ကျပ်ရေစီတလဲကို2500နဲ့3000ကျပ်ကြားကြည့်ရှိနေပြီးတစ်နေ့စာအတွက်ရေတန့်မှုဆိုလို့ရှိရင်3ဖို့ကနေ5ဖို့ထိဝယ်ယူရတယ်လို့သိရပြီးမိသားစုများတဲ့အိမ်တွေဆိုရင်တော့ဒီထက်မကဝယ်ယူရတာတွေကြောင့်အပိုကုန်ကြငွေတွေဟာတိုးလာတယ်လို့ဆိုပါတယ်။အခုညီမတို့ရန်ကုန်မှာမိရအချိန်စရာတိုင်းမဟုတ်တော့ပဲနလားမဲ့အချိန်မှာခဏခဏပြက်လိုက်လာလိုက်ဖြစ်နေတော့ရေတင်မှုအချိန်မမီညီမတို့ကအထက်မြင့်မှနေရဆိုတော့ပူဆိုးတယ်။တချို့ရက်တွေဆိုရေလုံးဝတင်လို့မရဘူး။ရေတန့်ဝယ်ပြီးတော့တောက်ရီရောတုံးရီရောတုံးလာတာပေါ့။မိရပြက်လိုက်လာလိုက်ဖြစ်နေလို့ရေဟိုးတင်မရ။ရေမြတော့အခက်ခွဲတွေအများကြီးပဲ။ရေရအဓိကပဲလေပကံစီအဝိရှော်ဘူးလို့အိမ်မူကိစ္စတော်တော်များများရေလိုတော့ပိုခတ်ခဲ့တယ်။ညီမတို့ရေမရတော့တချို့ရက်တွေဆိုရင်ထမင်းဟင်ချက်မရဝယ်စားရတယ်။မိမမှန်ရေမရတော့ရေတက်တက်ဝယ်သုံးရတဲ့အတွက်ရေဖို့ပိုကုန်တာ။မိပုံမှန်မရတာကြောင့်မြို့ကန်လုပ်ငန်းရှင်တွေဟာမိဆက်တွေကိုပါဝယ်ယူသုံးစွဲနေကြရတယ်လို့တောက်သုံးရရရှိဖို့အတွက်လည်းတီးတန့်အချိန်ပေးပြီးလုပ်နေကြရတာဖြစ်ပါတယ်။အခြေခံကုန်စည်နှုန်းတွေအဆမတန်မြင့်တက်နေချိန်မှာအခုလိုရေဝယ်သုံးရတဲ့အခါပုံမှန်အသုံးစရိတ်ပြင်ထပ်ဆောင်းဝယ်ယူရတဲ့အပုံငွေတွေဟာလစာရဲ့နှစ်ပုံလောက်တောင်ရှိနေပြီလို့ရန်ကုန်မြို့ကန်တွေကညှိတွားပြောဆိုကြပါတယ်။ကုန်စည်နှုန်းတွေကလည်းလက်ရှိထပ်ပို့ပြီးတော့တဖြည်းဖြည်းတက်လာတယ်။အဲ့ဒါအောင်မှထပ်ပြီးတော့ဝေကုန်ကြေးကျများတယ်ဆိုတော့တော်တော်လေးအကျက်တဲဖြစ်ပါတယ်ဟုတ်။အခုလိုမျိုးအပုံအသုံးစရိတ်တွေပေါ့နော်။တကယ်ဆိုလို့ရှိရင်မီတာကကြောင်မို့လို့ဒီရေကိုသုံးတယ်ဒီဟာတွေလုတ်ပြီးသားအပြင်မှာနောက်ထပ်ထပ်ပြီးတော့ဒါတွေထပ်ပြီးဝယ်လာတဲ့အချိန်မှာပုံမှန်အဖြစ်တော့မှဒီကုန်စည်နှုန်းကတက်လာလို့ပတ်စံက300လာမလောက်ရတဲ့အပြင်ဒီကုန်ကြေးအစီအစဉ်တွေကဆက်ပြီးတော့ဖြည့်ပြီးသုံးနေရတဲ့အတွက်ကြောင့်မို့လို့သာမန်ထက်အများကြီးပိုပြီးကျက်တဲ့ဖြစ်ပါတယ်။ရန်ကုန်ရဲ့ရေပြတ်လတ်မှုတွေဟာအထက်မြင့်နေရာတွေပြင်မြို့ပြင်နဲ့စင်ကြေဘုံရပ်ကွက်တွေပါရေပြတ်လတ်မှုတွေကြုံတွေ့နေရလို့အလို့ရှင်တွေနဲ့ပရိုက်တာအသင်းချို့ပါရေလိုက်လံဝင်ကနေရတယ်လို့ပရိုက်တာအသင်းတွေကပြောပါတယ်။ရေပြက်လက်မှုရှိတဲ့နေရာတွေမှာရေဝယ်ရပါခက်ခဲနေရကြောင့်ရေအလင်းမီရရှိဖို့အတွက်အခုလိုရေလာရောက်လှူဒန်းမှုတွေကလည်းလိုအပ်နေတယ်လို့ရေလိုက်လံဝင်ကနေတဲ့ပရိုက်တာအသင်းတစ်ခုကတာဝန်ရှိသူကပြောပါတယ်။အခုဒီနေရာဒီမှာတော့ရေထက်လည်းပူတယ်ပူပြင်းနေရတယ်တကယ်အတွက်ရေတော့ချက်ပြီးတော့ကန်နေချမ်းတာတွေအတွေ့နေရနေဒီမထွက်တာတွေမျိုးတွေဖြစ်လာတယ်ပေါ့အဲ့ဒါကျွန်တော်တို့ကရေကူမြည်တဲ့နေရာမှာအရင်နဲ့တရားထက်ပို့ပြီးတော့တွေ့ရတဲ့အခါတွေရှိပါတယ်အဲ့တော့ရက်ွက်တွေသူရဲ့အမိများရဲ့တိုက်တွေကိုလူတွေအိမ်ယာတွေလမ်းတွေမှာခြေစူးရတာတွေကိုတော့လက်ရှိဆောင်ရွက်နေပြရတယ်ဆရာဟုတ်ရန်ကုန်မှာမီးပေးဝင်မှုကိုစစ်ကောင်စီကအချိန်နဲ့တတ်မှတ်လိုက်ပြီးတနင်္လာကို၄နာရီမီးပေးစနစ်အသုံးပြုမယ်လို့ကြေညာခဲ့ပေမဲ့တကယ်မှာတော့မီးပေးချိန်တွေကမမှန်တယ်လို့မီးကလည်းနိုင်ပိုင်းဒါမှမဟုတ်မီးနှစ်ပိုင်းလောက်ပဲလာတယ်လို့ဆိုပါတယ်ရာသီဥတုပူလောင်နေတဲ့အချိန်မီးကလည်းမမှန်သုံးရည်တောက်ရည်ပါပြတ်တောက်နေတဲ့ပြင်မကြမီရပိုင်းမှုန်တိုင်းအပြားခတ်မှုကြောင့်မီးရောရည်ပါပြတ်တောက်နိုင်တယ်လို့စစ်ကောင်စီကကြေညာထားတာကြောင့်ရေတံမှုတွေဝဲစုထားရတာကြောင့်ငွေကုန်ကြေးကြော်တွေပုံမှုများပြားနေပြီလို့လည်းရန်ကုန်မြို့ကန်တွေကပြောပါတယ်